ရာ65ကိုကြည့်လိုက်ပါ EPS topic ရဲ့ ilki ပုံစံတွေရှိပါတယ်အဲ့တော့ ilki ပုံစံတွေမှာကြည့်မယ်ဆိုလို့ရှိရင် irbon buto ibon တက်ကနေပြီးတော့နှစ်ပုံစံတက်ကနေနှစ်က빈ခလေးထရောကာ가장알마진것을고르십시오꼴렛테마위핏뜬야메အမှန်ကန်ဆုံးသောအရာကိုဘာလို့အမှန်ဆိုရွေးချယ်ပြီးပါတဲ့ကြည့်ရအောင်1 million 이상근무한근로자가တနည်းနဲ့အထက်အလုပ်လုပ်ခဲ့တဲ့အလုပ်သမားကဝေစာရကမန်တူတဲ့နံအလုပ်ကိုကုမ္ပဏီကိုရှင်းနာလိုက်တဲ့အခါမှာရှင်းလိုက်တဲ့အခါမှာကလာရီဂျီကူဖေးယာဟမ်နီဒါဘာလဲဘင်ခန်နီဂျီကူဖေးယာဟမ်နီဒါတော့ကလာကိုပေးရပါမယ်။ဘာပေးရမလဲကြည့်ရအောင်။ဆန်ယောကွန်ဆိုတော့ဘာလဲဘောနပ်စ်တဲ့နော်။ even keybon ကွန်ဆိုတော့အခြေခံဘာသာ။ဆန်ဘွန်ဘောနပ်စ်ဆိုတော့ဘောနပ်စ်ဆံယောကုံဆိုတော့ဒီမှာစုချင်းငွေပေါ့နော်ပြောလို့ရပါတယ်ဆံယောကုံဆိုတော့စုချင်းငွေဒီမှာ bonus ပါပြီလားပြီးလို့ရှိရင်ဒီမှာကစာပွန်ကထွေးချစ်ကုံဆိုတော့အလုတ်ရက်နာလိုက်တဲ့အခါမှာပေးတယ်လုတ်သက်ပင်စင်ပေါ့နော်အလုတ်ရက်နာလိုက်တဲ့အခါမှာပေးတယ်လုတ်သက်ပင်စင်ဘာဖြစ်မလဲအလုတ်နာလိုက်တဲ့အခါမှာ comment တူတာဆိုတော့အလုတ်ရက်နာလိုက်တဲ့အခါမှာပေးရမှာကထွေးချစ်ကုံဟုတ်ပါပြီโอเคก็เสร็จแล้วเนาะชิซูเหลียงเอกึนวัลกุบเยชงเอกเซซเซกุลพิงคันกุมเมกินีดากัลละกุมเมกินีดาอมันตะเกยาชิเดลาซาประมาณอมันตะเกยาชิเดมวยประมาณกาวัลกุบเยซอรอลาซาเยชงกุมเมกเซซစုစုပေါင်းဝေပမာဏတဲ့ကနေဆဲကုံဒီအခွန်နော်ဆဲကုံဆိုတော့အခွန်ဝေကိုပလတ်ကမတ်ဤနေတာပမာဏဖြစ်ပါတယ်အမှန်တကယ်ရရှိတဲ့တနည်းအားဖြင့်အသက်တင်ရရှိတဲ့လာစာပမာဏဆိုတာတဲ့လာစာရဲ့စုစုပေါင်းပမာဏစုစုပေါင်းငွေအမောက်ထဲကနေပြီးတော့မှအခွန်ဝေကိုဘာလောက်လိုက်တာလဲဆိုလို့ဘာလောက်လိုက်တဲ့ပမာဏဖြစ်လဲอีลบอนพวมด้วยพวมฮันซ์รอพวมฮันคัมอัพอินนีดาซราปาวินเนประมาณဖြစ်ပါတယ်အခွန်ငွေပါဝင်တဲ့ပမာဏဖြစ်ပါတယ်อีบอนคาบูลฮันซ์ဆိုတဲ့ဟာကจูတင်ลาซาจูတင်ထုတ်တယ်ပမာဏဖြစ်ပါတယ်ခုံเซฮันနှုတ်ယူလိုက်တဲ့အခွန်ငွေကိုနှုတ်ယူလိုက်တဲ့နှုတ်ယူတဲ့ပမာဏဖြစ်ပါတယ်ခုံเซฮันဆိုတော့အခွန်ကိုနှုတ်ယူပြီးတဲ့ပမာဏဖြစ်ပါတယ်။ဂျီဘူဟန်ဆိုတာကဂျီဘူရာဆိုတာအခွန်ငွေကိုပါလဲပေးတဲ့ဂျီဘူဟန်ဆိုတာပေးခဲ့တဲ့ပမာဏဖြစ်ပါတယ်။အဲ့တော့ဘာဖြစ်မလဲ။ပါဝင်တဲ့အခွန်ငွေပါဝင်တဲ့ပမာဏလား။ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကြိုတင်ပြီးတော့ငွေထုတ်လိုက်တဲ့ပမာဏလား။ဒါမှမဟုတ်ဘူးဆိုရင်နှုတ်လိုက်တဲ့အခွန်ငွေကိုနှုတ်လိုက်တဲ့ပမာဏလား။အခွန်ငွေကိုပေးလိုက်တဲ့ပမာဏလား။ဂျီဘူရာဆိုတာထုတ်ပေးတာကိုပြောတာနော်။အဲ့ဘာဖြစ်မလဲအမှန်တကယ်ကိုရရှိတဲ့မျိုးဆိုတာကိုယ့်ရဲ့လစာရဲ့လစာရဲ့စုစုပေါင်းငွေမောင်းထဲကနေပြီးတော့မှအခွန်ငွေကိုဘာလုပ်လိုက်တာလဲနှုတ်ယူလိုက်တာเนาะအဲ့တော့ခုံစဲဟန်ဟုတ်ပြီเนาะနှုတ်ယူလိုက်တဲ့ပမာဏဖြစ်ပါတယ်တဲ့เนาะနှုတ်ယူလိုက်ပြီးတော့ကျန်တဲ့ဟာပေါ့เนาะဒီမှာကဲဆက်ကြည့်အောင်